KBS 때 응애 때 유디 진디 ညောလေးတော့ရောဘုံညောလေးတော့ရောဘုံဒီမှာဆွဲလန်းချင်းဖြစ်ဤကောင်းလားဟုတ်ပါရှင့်ညောင်ကြီးချင်းရတဲ့ပြောလားညောင်ကြီးချင်းရတဲ့ definition ညောလေးနဲ့အရာတွေကိုဟိုတဲ့ဘာလို့များလဲညီမတို့ ပြောရလေဟိတ်တာလည်းပြောရပါရောပြောရဲကျန်စာပြောရဲဟုတ်ပြီနော်ဟောဘာယုံကြည်ခြင်းလဲဟောဘာယုံကြည်ခြင်းကိုပြောတာဘာယုံကြည်ခြင်းကိုပြောတာလဲဆိုတော့ဘုရားရဲ့စကားကိုယုံကြည်ခြင်းကိုပြောတာဒီယုံခြင်းနဲ့ယုံခိုင်းတာပြောတာမဟုတ်ဘူးဒီအဓိပ္ပာယ်နဲ့ ယုံနေယုံနေဆိုတာကယုံကြည်ခြင်းဆိုတာကတဲ့တင်ရဆွဲတော့တာလေယုံကြည်ခြင်းဆိုတာကကိုမျော်လင့်တဲ့အရာကိုမျက်မှောက်ပြရမယ်ဆိုမှတင်ယုံခြင်းတော့ရှောက်ဆွဲခိုင်းတာမဟုတ်ဘူးနော်တချို့ကဒီဒိဗ္ဗယုံကြည်ခြင်းဆိုတာတချို့ငါကားရဖို့ယုံနေဟဲ့ငါကားဘာယုံငါမျက်မှောက်ပြနေတာမမြင်သေးဘူးဆိုတော့ငါဆွဲလမ်းမှာ ပါရောက်ပါမော်တဲ့အဲ့ဆင်မတင်ယုံတာအခုယုံကြည်ခြင်းရဲ့အဓိယုံကြည်ရဲ့အဓိပ္ပာယ်နဲ့ကိုယုံချင်အောင်ရှောက်ယုံခိုင်းတာမဟုတ်ဘူးဒီယုံကြည်ခြင်းဆိုတာဖရာကိုမျော်လင့်တဲ့အရာကိုပြောတာဖရာကိုယုံတဲ့အရာကိုပြောတာဖရာကိုဘယ်လိုယုံရမလဲဆိုတာကိုပြောတာသင်္ဘာတင်ဟိုဟာလိုချင်တရားလိုချင်အဲ့ဒါခဏထားဖရာကိုယုံနဲ့ယုံကြည်ခြင်းရဲ့အုတ်မြစ်ကိုသင်အရင်သဘောပေါက်ဖို့လိုတယ်ဖရာက
ပြောလိုက်ရင်ဖယားကကားကားရဖို့ယုံခိုင်းရင်အဲ့ဒီကားကိုမျောလဲအဲ့ဒါကိုမြေမောက်ပြအဲ့ဒီအကြောင်ကိုဆွဲလန်းအဲ့ဒီလိုချင်တဲ့ model ကိုဆွဲလန်းအခုကယုံကြည်ခြင်းလို့ပြောတယ်ဖယားကတော့မယုံတတ်သေးပဲနဲ့ကိုယုံလိုချင်တာရှောက်ရှောက်နေဟုတ်တယ်မလားအဲ့ကြောင့်လူကလေကျန်းစာဖတ်ပြီးတော့ကိုယ့်အကူရှောက်မဆွဲနဲ့ဒါဖယားကိုဘယ်လိုယုံရမလဲဆိုတဲ့အကြောင်းကိုပြောနေတာကြည်အဲ့ဒီအောက်မှာရှိတဲ့လူတွေကိုကြည်ဖယားကိုယုံတဲ့အကြောင်းကိုပြောတာတို့ဘာတို့ဖြစ်ချင်တာလှုပ်ချင်တာကိုယုံနေတဲ့အကြောင်းကိုပြောတာမဟုတ်ဘူးဟုတ်လားအကြောင်းဆွတ်တောင်းနဲ့ယုံကြည်ခြင်းနဲ့ဆွတ်တောင်းနဲ့ကျွန်တော်အပြစ်တော့မတင်ချင်တာမဟုတ်ပါဘူးဟိုလူချင်းနဲ့ကိုယ့်ရဲ့အမျိုးသားသမီးကိုယ့်ရဲ့ဇနီးတယ်ပဲဖြစ်ဖြစ်အရက်ကဘလို့မျိုးအရက်အာရုပ်ရည်ကဘလို့အလောက်ကန်ကဘလို့နော်သဘောထားဘလို့အဲ့ဒါတွေအချက်လက်ချပြီးတော့ရေးချပြီးတော့ယုံကြည်ချင်းနဲ့မျက်မှောက်ပြပြီးတော့ဆွဲလန်းပြီးတော့ဆွတ်တောင်းဘယ်လိုရှိတယ်နော်ဆရာဟုတ်လားအဲ့ဒါတွေကျွန်တော်ကဲရနေတာမဟုတ်ဒါပေမဲ့ဒါကိုပြောပြီးတော့အဲ့ဒီယုံကြည်ချင်းအတိတ်ပဲကိုအဲ့ဒီလိုအရင်မချပြရဒါကဖယားကိုဘယ်လိုအရင်ယုံမလဲဆိုတော့မျောလင့်ချင်းဖယားကိုမျက်မှောက်ပြုတ်ချင်းကိုအရင်သဘောပေါက်ရင်အဲ့ဒီဖယားစကားပြောလိုက်တော့အဲ့လိုမျိုးလုပ်ပေထရုကိုဖယားရေပေါ်လမ်းလျှောက်ခိုင်းတာလေဖယားစကားကိုသူမျက်မှောက်ပြုတ်တာသင်မို့ရေပေါ်လျှောက်ခိုင်းပြီလို့လားပေထရုတော့ယုံတာပဲငါတို့လည်းယုံမယ်ဆိုရင်ရမလားမရဘူးလေနော်ယုံကြည်ချင်းအတိတ်ပဲကိုဟာကိုမဆွဲယူရဖယားကိုအရင်ရောဖယားကလည်းကြည့်နော်ဒီအောက်ကလူတွေနဲ့ပြန်ပြီးတော့သူပြန်ချိတ်ထားပြီလေယုံနေဆိုတာဘာလို့ယုံတာလဲဘယ်သူဘယ်လိုယုံတာလဲအတိတ်ပဲကသူပြောတယ်မျောလင့်နေတဲ့အရာကိုမျက်မှောက်ပြုတာတဲ့ဥပမာမျောလင့်တဲ့အရာမျက်မှောက်ဆိုတော့ဒီစုံတစ်ခုဒီနေ့ចောင်းမှာတစ်ခုခုပစ္စည်းရမယ်ဆိုပါစို့ဆိုတော့ဒီကနေ့ចောင်းအေးကနေဆက်ထွက်သွားတာ ਨੇ အဲ့ဒီပစ္စည်းနာဒါသဘောတရားပြောပြတာနော်ဒီပစ္စည်းကိုဒီလိုယုံလို့ပြောတာမဟုတ်ဘူးမျက်မှောက်ပြုတ်တယ်ဆိုတဲ့စကားကိုပြောတာအာအဲ့ဒါကိုပဲမြင်အောင်ပြီးတော့သွားနေတာအဲ့ဒါမျက်မှောက်ပြုတ်တာခေါ်တယ်ဟုတ်နော်ဒါကြောင့်သင်တို့လိုချင်အောင်မျက်မှောက်ပြုတ်ကြအောင်ကျွန်တော်ပြောနေမှာမဟုတ်နော်ဒါမျက်မှောက်ပြုတ်တဲ့စကလုံးရဲ့အတိတ်ပဲကိုမြင်အောင်ပြောပြတာမမြင်သေးသောအရာတို့ကိုသိမှတ်ဆွဲလန်းခြင်းဖြစ်တယ်ဆိုတာက
မမြင်သေးတဲ့အရာဆိုတာအခုဒီမှာဘုရားပြောတာဘုရားရဲ့စကားကိုပြောတာကိုမမြင်ဘူးသေးတဲ့အကောင့်ထဲကြီးကိုကိုလူချင်းတဲ့အကောင့်ထဲကြီးကိုမျက်စိကမှမြင်သေးရင်မြင်ရောက်ပြီးတော့ဆုတ်တောင်းတာအဲ့ဒါကိုအဓိကပြောတာမဟုတ်ဟုတ်ပြီနော်ဘာဖြစ်လို့ဒီအောက်မှာရှိတဲ့သူတွေကသူတို့မျက်မှောက်ပြုတ်တဲ့သူတို့မျောလင်းပြီးတော့မျက်မှောက်ပြုတ်တာဘုရားစကားသူတို့ဆွေလန်းနေတာဘုရားစကားကိုဆွေလန်းပြီးတော့အသက်ရှင်ခဲ့တာအဲ့ဒါကိုယုံတာဒါကြောင့်ယုံကြည်ခြင်းနဲ့ပြောရင်ဘုရားကိုဘယ်လိုအရင်ယုံရတယ်လဲဆိုတော့ပြောတာဟုတ်နော်ဒီနော်မှာကားလို့လာရင်အဲ့ဒါဘုရားစကားပြောလာတာလေအခုဒီမှာကျတော့အဲ့နော်မှာကားလို့ပြီးလို့ဒီကျမ်းစာမှာမပြောဘူးလေဒါပေမဲ့ဘုရားကိုမှန်သောယုံကြည်ခြင်းနဲ့မျောလင့်တတ်တဲ့မျက်မှောက်ပြုတ်တက်လာရင်ဖြည်းဖြည်းချင်းနဲ့ဘုရားကဆက်ဖွင့်လာမယ်ဒါကြောင့်အခြေခံအုတ်မြစ်ကိုကျွန်တော်ကအရင်ကြည့်ရအောင်ဘုရားမျောလင့်တဲ့ရအောင်မျက်မှောက်ပြုတ်နေတယ်အမြင်သေးတယ်အောင်ဒီမှာဆွေးနွေးနေယုံကြည်ခြင်းနောက်အဓိပ္ပာယ်တခုရှိသေးတယ်။ဗာလဲ။ယုံကြည်ခြင်းဒီနောက်တနေရာမှာအဓိပ္ပာယ်တခုရှိတယ်ယုံကြည်ခြင်းဒီဒီမမြင်သေးတော့ရတော့ကိုဒီနောက်ကျမ်းပိုက်တခုမှာအဓိပ္ပာယ်တခုရှိတယ်ယုံကြည်ခြင်းဒီဟာကျမ်းပါယုံကြည်ခြင်းဒီကျမ်းနာခြင်းဒီလဲယုံကြည်ခြင်းညောလင်းခြင်းဘုရားသခင်စကားတော့ပြောင်းပြန်ပြန်လုပ်နေ။ယုံကြည်ခြင်းနဲ့ကျမ်းနာခြင်းနဲ့ဘုရားစကား။အပမျောလင့်ခြင်းမဟုတ်။အခုကယောဟန်ဆက်ဆုံး။ယုံကြည်ခြင်းနဲ့ကျမ်းနာခြင်းအဖြစ်ဖြစ်တယ်။ကျမ်းနာခြင်းဒီလည်းဘုရားစကားကိုပဲကြားမှာ။အဲ့ဒါကိုအခုဒီထဲမှာပြောနေတဲ့အရာဘုရားကိုဘယ်လိုယုံရမလဲဆိုတာအရင်သိနေတာ။ဘုရားကိုယုံသွားတတ်ရင်တင်ဘာမှမပူတော့ဘူး။ဟုတ်လား။တဆန်ကြီးကိုမျက်မှောက်ပြုစရာမလိုတော့ဘုရားကိုယုံသွားတတ်ရင်ဘုရားဘယ်နည်းဘယ်နဲ့လုပ်လဲဘုရားသူ့ဘာသူလုပ်လာလဲဟုတ်ပြီနော်ဆိုတော့ကျွန်တော်မျက်မှောက်ပြုရမယ့်အရာကဘုရားစကားဒါကြောင့်အခုယောမ30 second နဲ့ Hebrews 7 တိတ်ကိုကျွန်တော်ချိန်ပါမယ်ဟောယောမဘယ်လောက်လဲဆယ်ယောမ30 second နဲ့ဘုံကြီးချင်းဒီဂျာနာဖြစ်တယ်ဂျာနာချင်းဒီ ਨੇ ဘုရားစကားအဖြစ်ဖြစ်တယ်ဟုတ်ပြီနော်ဒါဆိုရင်ဘုရားစကားကြားဖို့လို့လားယုံစရာအကြောင်းတွေဟောပြီနော်ဘုရားကိုယုံဖို့အတွက်ဘုရားစကားကြားဖို့လို့လားလို့တယ်ကဲဟေဘရဲ7နဲ့ပြန်ချက်လိုက်ရင်အဲ့ဒီကြားတဲ့ဘုရားစကားကိုမျက်မှောက်ပြုခိုင်းတာအဲ့ဒီကြားတဲ့ဘုရားစကားဟာမမြင်ရဘူးအကောင့်တည်းဆွဲလန်းခိုင်းတာဒါကိုပြောတာဘာဖြစ်လို့ဒီအောက်ကလူတွေနဲ့ကျွန်တော်ပြန်ပြီးတော့ချိတ်ဆက်ပြောတော့မယ်နော်သူတို့ရဲ့အတ္တတာထဲမှာသူတို့ဘာကိုမှမမျောလင့်ခဲ့ဘူး။ဘာကိုမှလည်းဆွဲလန်းတာမဟုတ်ဘူး။အဲ့ဒီဖခင်စကားကိုဆွဲလန်းမျောလင့်ခဲ့တဲ့အကြောင်းလေးကိုပြောပြထားတာ။ဟုတ်ပြီနော်။ဒါဆိုရင်ယောမ30 second ကကြားတဲ့ဖခင်စကားဟာယုံကြည်ခြင်းဖြစ်တယ်။ဘုရားကိုယုံကြအကြောင်းဖြစ်တယ်။အကြောင်းအဲ့ဒီဖခင်ကိုယုံတဲ့ယုံကြည်ခြင်းဆိုတာကတဲ့။သင်မျောလင့်နေတဲ့အရာကိုမျက်မှောက်ပြုဖခင်ထံကဘာမျောလင့်တယ်လဲ။အဲ့ဒီဖခင်အရာကိုမျက်မှောက်ပြုဖျားထံကကြားတဲ့စကားဆိုတာတင်အကောင့်ထဲမမြင်ရပေမဲ့ဆွဲလန်းဖြစ်လာလိမ့်မယ်ဒါကိုပြန်ဆိုလိုတာဟုတ်ပြီနော်ဒါဆိုတော့အကဲအငယ်လေးကိုဖတ်ဒီဘက်ဆက်တဲ့အငယ်လေးအဘိနာတိတိုင်းနာဥတော်သောယေထတာဤမြတ်တော်ယေကိုယုံကြည်ခြင်းအဖြစ်ဘုရားသခင်အားဥတော်၏သို့တော်သောယေကိုဥတော်၏ဒီနည်းသောမှတ်သို့တသိခံတော်မူခြင်းကိုရလေ၏အဘယ်လိုနည်းဟုမူကားသူတို့သောအလူကိုဘုရားသခင်သည်လက်ဆောင်တော်မူ၏ကိုပြေအဘိနာတိတိုင်းနာဥတော်သောယေကိုပင်တရားဟော၏ဘဘိအော်ဘာကောမရှိဘူးနော်အာဗေလာနဲ့ကာအီနာအာဗေလာအာဗေလာရစ်ဖူဇော်လားဖူဇော်တယ်ကာအီနာရစ်ဖူဇော်လားဖူဇော်တယ်ချမ်းစာကတိလို့ပြောတယ်အာဗေလာဒီကာအီနာထက်သာ၍မြတ်သောရစ်ကိုဖူဇော်တယ်ယုံကြည်ခြင်းအဖြစ်ဖူဇော်တယ်အာဗေလာရစ်ကိုလက်ခံလားလက်ခံကာအီနာရစ်ကိုလက်ခံလားလက်ခံမခံဘူးအာဗေလာရစ်ကိုလက်ခံကာအီနာကိုလက်ခံလားအာဗေလာကိုလက်ခံလားလက်ခံတယ်ဒီကြောင်ကြားဘူးလားကြားဘူးတယ်ကြားဘူးလေဆိုဘာလို့ကာအီနာကိုဘာလို့ကြောင်ကြည့်နေလဲအမေမင်းစဉ်းကြည့်
ေးဝါရှင်တော့ရှင်တော့ဗောအမေရိကရောက်ပြီးအင်္ဂလိပ်ကျမ်းစာပဲဖတ်တယ်ဆိုတော့ဗမာစကားမေ့သွားတော့ကျွန်တော်သိပါတယ်အင်္ဂလိပ်စာပဲဖတ်ဖတ်တယ်ဆိုတော့ဗမာလိုပြောတော့မေ့သွားအားလည်းလားအားလည်းလားအာဗီလာနေကာအီနာနေအောင်ဆိုလို့ဘုသူရှင်မှာရစ်လာဖို့ဆိုလဲဖျားရှင်ဖျားရှင်မှာရစ်လာဖို့ဆိုဟုတ်ပြီနော်အာဗီလာဒီကာအီနာတဲ့ตาล้วยเม็ดต่อยึกโกยงจีจาဖြင့်ปูซองอาบิลาเอาเล็กขันล่ะเล็กขันกายนาเอาเล็กขันล่ะเล็กมากโหพี่ถ้าสมจิตาล้วยเม็ดเดเยโซราโหจิมิอาบิลาบาปูซอเลยตูเรซาเรซาเรซาเดี๋ยวเรตูเวปิโปรเทรซาเนาะตูเรซาน่ะปูรากายนาบาลาปูซอเลยเฮ้ดีด้วยตีนะมันเนี่ยแหละจนกัดตัวมาเจอเลยบอกเลยนะอตีนะลาปูโดนะอาเวลางะเรซาเรซาอะสรคุณน่ะจ้างษาပြောတယ်อาเวลาที่กายนาปูโดတော့ยึดแท้ตาอยู่ညက်တော့ยึดอะสวยตูกะอตีนันแท้ညက်တယ်ปูပြီးတော့ဟုတ်လားဟုတ်ဘူးပါစပါစပါလို့မပလို့ညင်းဟုတ်တယ်တာရီဖတ်တယ်လို့ညင်းတာတွေးတော့တာရီဒီမှာအတွေးလို့ဘာလို့မပြောသေးဘူးလေအာဗီလာဒီကာအင်းနာတဲ့တာရီမြတ်တော်ရစ်ပူဆိုတော့အာဗီလာပူဆိုတဲ့ရစ်ကိုကြည့်လိုက်တော့ဒရိဆန်ကာအင်းနာပူဆိုတဲ့ရစ်တို့ရစ်ကိုကြည့်လိုက်တော့အတိနန်ဒါဆိုရင်အတိနန်တဲ့ဒရိဆန်ဒီตาเลยตาเลยเนี่ยเลยแล้วสิป้าจีลาพะยาก็พะยาก็อตีนันเตปริสันกูก้าวเนี่ยโลตั้มมาทาล่ะตะมันหล่นมาพอเม็ดเลยสุตะมาบูเม็ดเลยสุแล้วพะยาเรามาเม็ดปุ๊บโลตั้มมาทาอตีนันไม่ซ้าเนี่ยฮะโลเลป๊าป๊าคายนาบาโลโลเลยไซปิวยีอาเบลาบาโลโลเลยโตทริซันเลยอาเบลาก็แกโตเจ้าเนี่ยทริซันชื่อซออกางซองทริซันอยู่ล่ะมาล่ะมาล่ะมาล่ะกายนาก็เลเลือดเลยซออกางซองเลตีนันอยู่ล่ะมาล่ะมาล่ะซอบาปโลပြိဆံပုံမြတ်တယ်အတင်းနဲ့ကိုမမြတ်ဘူးလို့ဘာလို့တတ်မှန်လဲဆေးကိုချာချာပဲဖြစ်ပေါ်လို့ပြောလို့လားပညာရှိတို့လားအဲ့တော့ရုံချီချင်းတွေဆိုတော့မြေကြီးရနေလားလို့ရုံချီချင်းမြေကြီးရလားလို့အဲ့ဆိုမြေကြီးရလာတဲ့အရာမကောင်းပေါ့ဘုရားအလိုပြောတာလားဘုရားချိန်ထားလို့မြေကြီးကိုပူဆော်တယ်ဘုရားချိန်ထားမစားနဲ့တော့ဆိုရင်အတင်းနဲ့မစားကဲဟုတ်ပြီအာမေလာဘာနဲ့ဘာနဲ့ပူဇော်လဲတရိစ္ဆာယုံကြည်ခြင်းနဲ့ပူဇော်လို့ပြောထားလားဒါဆိုကာအိနာမထီမဲမလာပြုတာလားဟမ်ကာအိနာမယုံမဲလာမလားလာဘူးမယုံဘုရားရှိလာစရာကိုအကြောင်းမရှိတာကြကြီးအာဗေလာကယုံကြည်ခြင်းနဲ့ပူဇော်လို့ဘုရားမှတ်တမ်းတင်လားတင်တယ်မှတ်တမ်းတင်လားတင်တယ်ကာအိနာမယုံဘူးလားယုံတယ်ခုနပြောပြီးပြီယိုလေးပဲစလားမယုံရင်ဘုရားကလာပြီးတော့ရှ िख ိုးစရာလို့ဆိုအကြောင်းရှိလားဒါဆိုရင်ကာအိနာယုံကြည်ဖို့ဘုရားလက်ခံလားသူမယုံမင်းနဲ့လာမလားမလာဘူးသူယုံအောင်လက်ခံလားယမခံအာဗိလာလာယုံကြည်ခြင်းနဲ့လာလားလာတယ်အာဗိလာယုံအောင်လက်ခံလားလက်ခံတယ်ဒါဆိုဘုရားလက်ခံတဲ့ယုံကြည်ခြင်းနဲ့ဘုရားလက်မခံတဲ့ယုံကြည်ခြင်းရှိတယ်မှတ်ထားပါတင်ယုံခြင်းနဲ့ရှောက်မယုံနဲ့ဘုရားလက်ခံတဲ့ယုံကြည်ခြင်းပါလေဘုရားလက်မခံတဲ့ယုံကြည်ခြင်းအဲ့ဒါပိုင်းခြားဖို့လို့လာရောအခုဒါကြောင့်ယုံကြည်ခြင်းအကြောင်းပြောနေတာယုံကြည်ခြင်းယုံကြည်ခြင်းဆိုခုနလောကိုယ့်အကိုဆွတ်ဆွတ်ဆွဲပြီးတော့ယုံနေတာဒီယုံကြည်ခြင်းကဖះကိုမျောလင်းနဲ့ဖះမျက်မှောက်ပြုတ်တဲ့ဖះဘာတူတဲ့ဆိုတော့ပုံမှာအဓိကယုံနာကိုပြောနေတာသိပါတဲ့တခြားယုံနာခဏထားအောင်
จีพยาบุยงเนี่ยเนี่ยมาติยงฉินไหนยงไม่อยากบุติปงซันเนี่ยติยงไม่อยากบุพยาเล่มขันบุดิมาแต่เจ้าจีได้พยากูยงลูกใครน่าลาดลูกอาบิลายงลูกเลยพยาชิวลาได้ไหมอาบิลายงนาบุพยากามาดันติบิดอใครน่ายงนาบุพยามาดันมาติยได้ไหมกันพยาเล่มขันเรายงจีจีสิเดียพยาเล่มขันเรายงจีจีสิเดียถ้าส่วนเต็มไปยงจีเช่นนั้นมาเชื่อโกหกตัวซึ่งสาวโบกี้สิเดียแกน่ารู้เนี่ยเอาสรุปดูสิลาเลยพยาชื่อลาเลยกาอินนาพยาตะမျိုးอาบิลาพยาตะမျိုးล่ะบ่ฮู้เป็นพยาลาเลยพยาตูดีพยาเว้ยล่ะพยาเว้ยบ่มีล่ะดีพยาตะบ้าแท้โอ๋เว้ยลาโกกวยลาโกกวยอ่ะบ่ปุล่ะโอเคอาบิลาโกกวยเราพยาเล็กขันล่ะเล็กขันเลยกาอินนาโกกวยเราเล็กขันล่ะเล็กขันโกกวยจินเนี่ยพยาเล็กไม่ขันตินทินีร่าเราพยาสุขุ่นพยาเล็กขันมาลาไม่ပြောเนี่ยဒီမှာကြည့်ဘုရားရှိခိုးတိုင်းဘုရားလက်မခံဘူးယုံကြည်ခြင်းနဲ့လည်းဘုရားလက်မခံဘူးရစ်တိုင်းလည်းဘုရားလက်မခံဘူးဘုရားလက်ခံနဲ့ရရှိတယ်ဘုရားလက်မခံနဲ့ရရှိတယ်ဘုရားလက်ခံနဲ့ယုံကြည်ခြင်းနဲ့ဘုရားလက်မခံနဲ့ယုံကြည်ခြင်းရှိတယ်ဘုရားလက်ခံနဲ့ဘုရားရှိခိုးခြင်းရှိတယ်ဘုရားလက်မခံတနေ့ကနေ့တိုင်းရှိခိုးနေကြတာပဲကွာဖះလက်မခံရှိပါမလားဒီလောက်ယူတည်တည်ရှိကာအင်းနာလည်းယူတည်တည်လာတယ်နော်ယူတည်တည်လာအကောင်းဆုံးလာလောက်တာသူ့လက်ထဲအကောင်းဆုံးယူလာတာဘသူမဆိုဖះလာရှိခိုးတာအကောင်းဆုံးလာရှိခိုးတဲ့သူကြီးပဲဒါနဲ့ပဲစကားများတာလေငါအကောင်းဆုံးလက်တယ်ငါအကောင်းဆုံးလုပ်တယ်ငါ့ကိုတော့ဒါမျိုးမပြောနဲ့ဆိုတော့စကားများပြီးတော့အတင်းတော့ပွဲကြတာဘယ်တော့မလားအကောင်းဆုံးလုပ်လို့အကောင်းဆုံးလုပ်လို့စကားများနေကြတာแต่เจ้าพยาชิมาก้าวหน้าล่ะไม่รู้เนี่ยติ้นก้าวหน้าล่ะไม่รู้เนี่ยพยาแล้วไม่ขันกูติ้นฝาติยုံนาล่ะไม่รู้เนี่ยพยาแล้วไม่ขันเนี่ยกูสรุปอกุตาคว่ําชาวุโลแกโหลเปลี่ยนคว่ําเลยสรุปคุณน่ะพยาก็อาเปลาปูอาเปลาดีกาอินาปูโดแท้ตายิ่เม็ดดอสรุปสิ้นซ่าไล่ดออาเปลาก็ตริษันกาอินาก็อธีนะだそういうအတိနံတဲ့ဝိဆံကပုံမြတ်တယ်လို့ဖះတီလို့ပြောလားဒါဆိုရင်အတိနံကလည်းဖះပဲပြီးတာပဲနောက်တနည်းစဉ်းစားမယ်အာဗီလာကတိုးထင်းဆိုတော့တိုးအကောင်းဆုံးယူလာတယ်ဒါဆိုရင်လေသမားကလေကအကောင်းဆုံးယူလာဖះဘာလို့ပြစ်ပင်ရတာလဲလို့မိကွန်မေးစရာရှိတယ်မိကွန်မေးစရာရှိတယ်ကဲအခုတိုးကိုဆိုပါဆိုဒရိဆန်ဆိုတဲ့ညာကိုတက်ပြီးတော့သွေးသွုံးပြီးဆိုတော့ဖះလက်ခံလားအာဗီလာအာဗီလာဘယ်လိုလုပ်သိရလဲအာဗလာဘယ်လိုသိဒီခေါ်တဲ့တော့ဟမ်ဟာမချလို့ကြောက်ဘူးကျွန်တော်ဆုံးချိန်လေဒီခေါ်တဲ့တော့ဆိုပြဒီခေါ်တဲ့တော့ဟမ်ไม่ใช่กันอย่างเปล่าๆไม่ใช่ชํา
아마야또자다지네서로아피마오또뜨들어와아피마오또뜨들어와좀봐나디게서못사다리나用几千的时候变衰没得了，用几千算怕皮呀了嘞。阿皮那个用几千阿皮不做嘞，六十来块，用几千算是个农业代表变衰呀，用几千算怕嘞。啥路宝地？对嘞，还有嘞，梦话家公。家是家好家，家嘞是家好嘛，面貌丢不了。家嘞是家好衰嘞呐，哎啦，用几千，搞不喏。但是阿皮那哈，阿皮那哈，用几千嘞不做嘞，六十来块。阿皮那都哈都用那么好，不要买单的呢，用几千撇到家。用几千，台北人都加我加加，相信啦。是个是呀，喏，哎，你加开的亚伯嘛，面貌不嘛，别培养那看的用几千了的嘛，台北现在他啦，好得没啦？喏，这张路，阿贝拉哈，都哈都地皮咯，都哈都用皮咯，拿不着啦，没不着啦，地差多哩。这该说的，地砖山啊，培养那看的砖山吧，路嘞，都路路每个人家都地大些，讲。มันชิบูแล้วมันเป็นอะไรถ้าหาพยานหลักฐานเนี่ยยึดมาสุดาตุจ้าบูจ้ายามีถ้ากูเวตุมีมาอุปยุปีรอดลาละถ้ากูเวส่วนนั้นปีรอดลาละตุจ้าอุจ้าเป็นมาจ้ามเลยจ้าจะจ้าชิบูชิยามก็จีดีทรีสันกูจะปีรอดอัตุยตัวไหนเดียกันพยานหลักฐานเนี่ยยาสุดาละอีดีอุยเทมันตุยามปะจ้าเลยสุดาอาเรนเนี่ยอีวะฮะอัปยุปยุมีตัวเลยเอพี่พี่มีลูกเอาวุ้นชิ้นสี่เล็กมาพยานเนี่ยไม่ทำมาเพื่อเราเอามาเต็มหมดพันยี่กูตัวเย่เชกูพงทาบีโร่ปงเนี่ยพยานหลานเนี่ยขาดจรอเต็มหมดพันยี่พงทาเย่ด้านเนี่ยตัวก้าพยานกูทับบีโร่สก้าพี่เราคำพยานเล่มขันเนาะเอริกามาพยานก้าเอริกูเนี่ยมาอุทโธไล่ดีดามก้าพยานเล็กขันเนี่ยอยากกูเล่าไปเลยเนี่ยรู้สั่งกูตัดเนี่ยตัวตัวยาเนี่ยวุ่นเราชงไปเลยพยานเล็กขันโดอายาเนี่ยเป็นพยานเนี่ยจะนายาถ้าส่วนได้เป็นก็บาลีสุรอาเบลาดีพยานเล็กขันเนี่ยอย่างอภิมิสิกาจ้าเข็มพยานเนี่ยอยู่ในอย่างจ้าเข็มถูกไหมบางช่องเลยสุรอาเบลาฮะยงจีเชียพิบูโซเลยนะยงจีเชียพิตายุ่งมีดเดียวพยานตั้มมาเลยอย่างเจ้ามายงจีเชียไอ้ที่ตายุ่งมีดเดียวเจ้ามาตัวตัวยงเนี่ยเจ้ามาเขาพยานสก้าปอมมาเหนียวเลยบีเหนียวพี่บีด่าเลยอย่าปอมมาเลยพยานก็อัติมาพี่บีดอกมีดเจ้าโอ้ตั้มมาเอาไปเนาะถ้าพยานสก้าจ้าปอมมาเหนียวเลยบีดอกละก็ถ้าส่วนที่เราพูดเรื่องการอินาก็มาจ้าในมือส่วนการอินาจ้าในเนี่ยมาจ้าไม่ใช่เพราะส่วนนี้ก็เนี่ยพูดเรื่องถ้าพี่เมกาอินากาญี่ปุ่นจะพูดอะไรขามากระบาวเลี้ยมาเป็นจีจีปาตุยาเลยสุดหรอตุ้มมาจ้าเป็นเนาะมาจ้าเป็นท่าเลยโอเคจีเนาะตอนนี้กูเนี่ยสุดหรอที่สก้ามาจ้าจะอาจารย์มาชิบูมาจ้าแค่ยันนามาตุ้มเราได้ปงจามปลุกเลยสุดหรอจีเนี่ยกระบาวจันลีเงี้ยลีอันนี้ทำไมอาเบลาดีเลยอาเบลาดีมีโตสุดเลยอู้ปาโดตาชนเนดูสิงูสังเคยทาราพยาดีอาเบลานี่ตุยปุโซตะกาโอปมาณาพิโรอีนานี่ตุยปุโซตะกาโอปมาณาพิโรกาอีนาดีอโลเซซูยเนนาเจทาราพยาดาเนตินดีเบจอเซซูตินดีเบจอเนนาเจตินดีกามุสวาพิโรเนอะเพมยากามุสวาพิโรเนอะเพเพโดยิกามีตะกานามาวะเนสิดูดีดีอโลโดไลเดเต็มดีตุกโอโซยาการงานกาอินาเลดมาพยาธิละเย็บปูโซโบลาเรคามาเกสินเจเปโล
တွိဆံမရှိဘူးလို့ပဲထလဲသမားမို့လို့တွိဆံမရှိဘူးဒါကြောင့်လဲလဲအသီးနံယူလာပြီးတော့ဖျောက်လာပူဆိုမရဖျောက်လက်မခံနော်ဆိုတော့ခုနလိုအဖေမေစီကဒီအမှုဟာဒီတွိဆံတတ်တာကိုပဲမိရှို့တော့ပဲဖျောက်လက်ခံပြီးတော့မချားတာလည်းမဖြစ်နိုင်ဘူးချားတယ်ချားရက်ဒါနဲ့အကဲနောက်စင်ကြီးတစ်ခုကလဲသမားဖြစ်လို့တွိဆံမရှိဘူးလဲစင်ကြီးပေးအောင်ထောင်းလာပူဇော်ရဖရားလက်မခံဘူးဆိုတော့ तू စိတ်ဆိုးတော့ဖရားရှင်းပြတယ်မင်းဘာမှစိတ်ဆိုးစရာအကြောင်းမရှိဘူးမင်းကောင်းကောင်းမလုပ်ဘူးတဲ့မင်းကောင်းကောင်းလုပ်ရင်တဲ့မင်းလာတဲ့လမ်းမှာခြံတကာနာမှာတဲ့အပြစ်ကိုဖြေမဲ့တရိတ်ဆန်ရှိပြီးသားရစ်ကောင်ရှိပြီးသားမင်းရဲ့အလိုကိုဝန်ခံဖို့ဖရားထားထားတာမင်းရဲ့အလိုကိုဝန်ခံဖို့အုပ်ဆိုးခြင်းဝန်ခံဖို့ရှိပြီးသားမင်းကပမာဏမပြုတာအကြောင်းကာအီနာကသူ့အကောင်ဆုံးနဲ့လာတာသူ့ဘာသူဖျားကိုအကောင်ဆုံးလာလောက်ပြတာဖျားထားတဲ့ရစ်ကောင်ကိုတော့ပမာဏမပြုဘဲနဲ့ဖျားပြန်ထောက်ပြတယ်မင်းရစ်ကိုမင်းအပြစ်ကိုဖြေမဲ့ရစ်ကောင်ရှိတယ်မင်းကဒါကိုပမာဏမပြုဒီတိုင်းလာတယ်သူ့ယုံကြည်ခြင်းနဲ့သူ့လာတာသူ့အကောင်ဆုံးလုပ်မယ်သူ့အကောင်ဆုံးယုံမရလက်မခံဒါကိုပြောတာဖျားလက်မခံတဲ့ယုံကြည်ခြင်းဆိုတာကိုယ့်ဟာကိုအကောင်ဆုံးလုပ်တာဒါကြောင့်ဖျားလက်ခံသောယုံကြည်ခြင်းဆိုတာကဖျားကိုမှန်သောယုံကြည်ခြင်းနဲ့ချီးကပ်တော့ဆိုဖျားစကားကိုကြားဖို့လိုတယ်။သင်မျက်စိမိတ်ပြီးတော့ပဲဆူတောင်းနေလို့မရဘူးဖျားစကားကိုကြားဖို့လိုတယ်။ဖျားစကားကိုဖတ်ဖို့လိုတယ်ဆင်ခြင်ဖို့လိုတယ်။ဟုတ်ပြီလား။ဒါမှဖျားစကားနဲ့အညီတွားမှပဲဖျားကသင်ကိုနစ်သက်တော့သူဖြစ်လာ။ဒါကြောင့်ဖျားရှိခိုးတဲ့မှောင်သင်ရှိခိုးခြင်းနဲ့ရှိခိုးလဲမရဘူးဖျားနီးလန်းနေတဲ့စကားတိုင်းမပြောင်းပြန်ခြင်းကပ်ရတယ်။ဖျားကိုနံဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းနံဝိညာဉ်ဆိုတာသူ့ရဲ့ဝိညာဉ်နဲ့အချိတ်ဆက်ရခြင်းတစ္ဆာဆိုတာသူ့ရဲ့စကားအတိုင်းဝန်ခံခြင်းအဲ့ဒါမှရတယ်။တော့ဒါမှကိုယ်ကိုချင်းဖျားလက်ခံတယ်။ဒါကြောင့်ယုံကြည်ခြင်းကလည်းဖျားစကားကိုကြားတဲ့ယုံကြည်ခြင်းပေါ်မှာပဲအာဘေလကိုယုံနယ်လို့မှတ်တမ်းတင်ပြီးတော့ကာအိနမယုံမှုဘူးယုံမိမဲ့ဖျားမှတ်တမ်းမတင်ဘူး။ကာအိနပူဇော်တဲ့ရက်မကောင်းကောင်းတဲ့ဖျားမှတ်တမ်းမတင်ဘူး။ဖျားရှိခိုးတယ်ဖျားမှတ်တမ်းမတင်ဘူး။ဒါကြောင့်မလို့ယုံကြည်ခြင်းလို့ပြောရင်ပြီးတော့ကြည်ကာအိနအာဘေလကေဝရှစ်လာလို့တဲ့ပုံစံနဲ့ပြတယ်။နှစ်ယောက်စလုံးလက်မြောက်တယ်မျက်စိမိတ်တယ်ဘုရားကိုယုံတဲ့ခြင်းနဲ့ဂုံပြုပြီးတော့တခြင်းဆိုတယ်ကာအိနကလည်းယုံတဲ့ပြီးတော့ဂုံပြုတော့ခြင်းဆိုတယ်အာဘေလကဘုရားနဲ့အဆက်ရတယ်အဆက်ရတယ်အဆက်ရတယ်ဂျေနာပြီးတော့သူ့ရဲ့တတ္တထာမှာညင်ဝတ်သွားတယ်ညင်ဝတ်သွားတယ်အေးစေးပြန်သွားတယ်ဘာပြဿနာမှမရှိကိုင်းနာလဲခုနရှစ်ခုံးမှာပဲအကောင်းဆုံးရှစ်ခုံးမှာပဲရှစ်ခိုးတယ်တချင်းဆိုမှာပဲအကောင်းဆုံးသူလောက်မှာပဲဒါပေမဲ့ဖျားနဲ့ဆက်ဆန်ဆက်ဆန်ဆက်ဆန်ပြီးတော့သူပြန်သွားတယ်မအေးစေးဘူးဒေါသထွက်ပြီးပြန်သွားတယ်ဒါဆိုရင်ကိုယ်ကွယ်ချင်းတစ်ခုကတော့တန်တရားရှိစရာပဲကိုယ်ကွယ်ချင်းမားတဲ့မမာဘူးဆိုတာထွက်လာတဲ့အသီးကိုကြည့်တယ်အာဘေလကိုကိုွယ်တယ်တကယ်ပဲဖျားနဲ့အဆက်ရတယ်စစ်မှန်တော့ကိုကိုွယ်ခြင်းဟုတ်တယ်မဟုတ်ဘူးဆိုတာအတိအကျကြည့်လိုက်ဘာပြဿနာရှိကာအိနာကိုကိုွယ်လာဟာလက်မြောက်တာမှအပြန်စားတချင်းဆိုတာမှအကောင်စားဒါပေမဲ့ကြည့်လိုက်တယ်စိတ်ဆိုးနေတယ်ဒေါသထွက်နေတယ်တိမကံမှုခွင့်မလုပ်ဘူးတေးကြတယ်သူဖျားနဲ့မဆက်ဘူးသူဟန်ဆောင်နေတာကိုကိုဆန်းစစ်ဖို့ပြောတော့သူများကိုစစ်ကြောမဟုတ်ဘာဒီနေ့ဖျားဝတ်ရှိဖျားကိုကိုွယ်တယ်ဖျားနဲ့ဖျားနဲ့ပေါင်းရင်ဖျားစီကကူးလာမယ်လေအခုကဖျားနဲ့တော့ပေါင်းနေဆိုရဲဟန်တော့ရှိပြီမဲ့ဒီထဲမှာစိတ်တို့ချင်းဒေါသထွက်ချင်းမထွက်တယ်ဆိုရင်မချိတ်မိဘူးမချိတ်မိဘူးအာဘေလကချိတ်မိတဲ့အတွက်အေးစင်းလေဒီလူကဟန်ပြဖြစ်နေဟန်ဆောင်ကိုကိုွယ်ချင်းဖြစ်သွားတယ်ဘာလို့ဆိုထွက်လာတဲ့ဒီကိုကြည့်လိုက်စိတ်ဆိုးဒေါသထွက်တယ်အဲ့ဆိုဒီကနေ့မှန်တော့ဖျားရှိမှတုံ့ဝင်ချင်းကတ်ချင်းမန်တော့ယုံကြည်ခြင်းမန်တော့ဖျားရှိခိုးခြင်းနော်ဟောကျွန်တော်ခွဲခြားနာတယ်မဟုတ်ဘူးလေယုံကြည်ခြင်းသိပါမနေ့ဖြန်ကျင်းအောက်ကရှိတဲ့လူတွေအကြောင်းဆက်ပါယုံကြည်ခြင်းတွေတော့ဖျားရှိတယ်နော်ဟုတ်ကဲ့ဒီနေ့ဖျားရှိခေါင်းပြီးပါစေအာမင်